ဆန့်ကျင်တယ်မလူလာဘူးအဲ့တော့ဒီမိုကရေစီနောက်ကျောင်းပြန်သွားမယ်ကိစ္စတွေလို့မြင်တယ်အဲ့တော့ဒါမျိုးတွေဒါကြောင့်မလို့အခုလည်းပဲအတော်လေးကြီးညံသွားပြီလို့သိရပါတယ်အများကြီးညံသွားပြီလို့သိရတော့အများကြီးဝန်တာပါနောက်မဖြစ်အောင်လည်းပဲအဲဘယ်လိုပဲဖြစ်ဖြစ်ပြည်သူတွေသိနားလည်အောင်ပေါ့လေအချင်းချင်းနားလည်မှုရှိအောင်အဲလုပ်ပြရမှာပဲအဲ့တော့ရှိပါတယ်တစ်ဖက်ကလည်းဥပဒေချောင်းရလည်းအဲမမကံကနဲ့မြေမြဆာသာလေးဖြစ်အောင် action ဘိုင်းပေါ့လေအေးဆောင်တဲ့ဘိုင်းပြန်ဖြစ်အောင်ဒါလည်းလုပ်ပြရမှာပဲအဲ့လိုရှိပါတယ်မလုပ်တဲ့မဖြစ်တဲ့မဖြစ်တတ်တဲ့ဟာတွေပဲလို့သူပြောပြီးအဲ့တော့အခုလိုအဲနိုင်ငံတော်တူးတက်ဖို့အတွက်လုပ်နေတဲ့ခိုင်နေတဲ့အချိန်ခါမှာဒါတွေကမဖြစ်တဲ့ကိစ္စပေါ့ဒါတွေကိုဥပဒေချောင်းပေါ်မှာပဲလုပ်သွားမယ်ဆိုတာသမရပြောပြီးပြီသမရပြောပြီးပြီဆိုတော့ဒါကိုလက်တွေ့အကောင့်ထဲပေါ်ဖို့ကတော့အောက်မှာရှိတဲ့လူတွေလက်တွေ့အကောင့်ထဲပေါ်ပြရမှာပေါ့အဲ့လိုရှိတယ်ပြီးတော့လည်းတစ်ဖက်နဲ့တစ်ဖက်ကဟိုအတိအမြင်တွေပေါ့လေအတွေ့အခေါ်တွေဒါတွေမှမှကံကံဖြစ်လာအောင်လုပ်ပြရမှာပြဿနာတစ်ခုရဲ့လို့ဖြစ်လာရင်တော့အရင်အမြင်ကတော့ရှိတာပေါ့လေဒီပြဿနာရဲ့အရင်အမြင်ကရှိတာပေါ့အဲဒီလိုပြဿနာတွေမဖြစ်ရအောင်ဒါတားဆီးဖို့ကတော့ဥရေချောင်းရလည်းရှိတယ်ဒီရခါကျတော့အသိပညာပညာပေးတဲ့အပိုင်းလည်းရှိမယ်အဲလိုရှိပါတယ်သူကိုယ်တိုင်တော့အခုဟိုမိန်ကွန်းပြောတယ်အောက်ချင်းမှာလည်းခိုင်းတယ်အောက်မှာလည်းတမရဆိုအစင်းစင်းပါလေပြည်နယ်အစိုးရအဖွဲ့အောက်ချင်းမှာရှိတယ်ဟလာဝန်ကြီးပြည်တော်စုဝန်ကြီးဒါတွေလည်းသွားပြီးတော့အကုန်လုံးလုတ်ကင်နေတာဆိုတဲ့အခါကျတော့ပြီးစီးသွားမယ်လို့ထင်ပါတယ်အားကြီးတဲ့လူကအားနေတယ်လို့လို့လို့နော်အားနေတဲ့လူကပဲအားကြီးတဲ့လူလို့အကျံဖက်တယ်ဆိုတဲ့ကိစ္စကအကြုံအနေနဲ့တော့လက်မခံပါဘူးကြားလည်းမကြားချင်းဆန့်လည်းဆန့်ချင်းနော်အထူးသဖြင့်ကိုယ်နိုင်ငံထဲမှာဖြစ်တဲ့ကိစ္စဆိုတော့ဘူးပြီးတော့စိတ်မကောင်းဖြစ်ရတယ်ဘူးစိတ်မကောင်းဖြစ်ရတယ်အဲ့တော့သူပါတီအနေနဲ့ပြောမှဆိုရင်တော့ဒီလိုအကြမ်းဖက်တဲ့ကိစ္စတွေကိုစန့်ကျင်တယ်ပေါ့မလိုလားနော်မလိုလားဒီလိုစန့်ကျင်မှုတွေဖြစ်တဲ့အတွက်လည်းပဲကိုလိုဒီနေသွားနေတဲ့ဒီမိုကရေစီလမ်းကြောင်းအနောက်ရှေ့ဟန်တာတွေဖြစ်စေလူဒီနေမှာဆိုလို့ရှိရင်စီးပွားရေးကိစ္စနိုင်ငံရေးကိစ္စတွေအကုန်လုံးဒီမိုကရေစီလမ်းကြောင်းကိုတင်ပြီးတော့လုပ်နေတဲ့ချိန်ခါမျိုးမှာဒီလိုဖြစ်တယ်ဆိုတာအမတန်မှမလူလာအပ်တဲ့ကိစ္စအဲ့ဒါကြောင့်မလို့နောင်လဲဒီလိုမဖြစ်အောင်ပါလေလူအချက်လေးတွေပြင်ဆင်ရမှာဥရေချောင်းအားနေတယ်ဆိုရင်လည်းဥရေချောင်းဘက်ကအထူးသဖြင့်တော့ပြည်သူတွေရဲ့အသိစိတ်ဓာတ်တွေအသိအမျိုးအမြင်အတွေးခေါ်စိတ်ဓာတ်တွေမှန်ကန်ကိုရှင်းချက်ဖို့ကအရေးကြီးပါတယ်။ဓမ္မပဲဖြစ်ဖြစ်ပြည်သူရဲ့အတွေးခေါ်အသိဒီစိတ်ဓာတ်တွေရှင်းချက်တဲ့အခါကျတော့မှအမှားအမှန်တစ်ခုကိုဝေဖန်ပိုင်းခြားပြီးတော့လုပ်သွားမယ်ဆိုလို့ရှိရင်ဒီလိုအကြမ်းဖက်မှုမျိုးတွေကတောင်းတောင်းနဲ့မဖြစ်နိုင်တော့ပါဘူး။ဖြစ်နိုင်တော့ပါ